Mingla na na ke ma sheng ne bi ro mo li wa da ne sa la bi da nyo cha mu u si tha na ma 2022 ku ne aug la 9 ya ni ma na 9 na yi chein thau pyan ne mo li wa da ta de mya go tin mya ba me sheng di ka ni ma na 6 na yi kwe chein dai do ya shi ke de a nei song mu chein mya ga do ne bi ro ma 25 degree centigrade 89 degree fahrenheit sheng go myo ma 23 degree centigrade 83 degree fahrenheit ne Mandalay Muma, Nasakone degree centigrade, Chisade degree Fahrenheit, Pichabari. Digane Mane, Chownai Gue, J. Muliwada, Joruma, Pam Yashi, Boya, Gabli Bilabine, Bingala Biluruma, Dain, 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 Chitoni Bari, Yamanang Bomagaro, Yamanang, a tapine di Darima, Dain to Tanibi, Chandi Darima, Dain, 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 Chitoni Bari, Bingala Bilio, Chinima, Gabli Bilabine, Bingala Biluruma, Motoli, Ah Nangima, Ah Dain, Dain, Chinibari. Myama pin le pye ma line nei nge ma tin tin shi ba me line myama myama kan oran de chaung ni kan lo pin le pye no ma le bi ma khona bi kan shi nai ma de di ka nei nyat ni thi khan man chan a ni ne ga lo ma kwe dai ni da ji man le dai ni da ji ka ya pi ni ne shan mi ne shi bai no ma ni ya kwa cha sa ka nai ni da ji au bai ni bi do ne shan mi ne taung bai no ma ni ya che che sa ka nai ni da ji tha bai chin mi ne ပကိုးတိုင်းဒေသကြီးနဲ့ရှမ်းပြည်နယ်မြောက်ပိုင်းတို့မှာနေရာစိစိနဲ့ကချင်ပြည်နယ်ရခိုင်ပြည်နယ်အေရရီတိုင်းဒေသကြီးရန်ကုန်တိုင်းဒေသကြီးကရင်ပြည်နယ်မွန်ပြည်နယ်နဲ့တနင်္သာရီတိုင်းဒေသကြီးတို့မှာနေရာအနှံပြားမိုးထွေချုံရွာပြီးကချင်ပြည်နယ်နဲ့စကိုင်းတိုင်းဒေသကြီးအထက်ပိုင်းတို့မှာနေရာကွက်ပြီးမိုးကြီးနိုင်ပါတယ်နေပြည်တော်နဲ့နေတော်အတွက်ဒီကနေ့ညနေထိမိုးလေဝသအခြေအနေခန့်မှန်းကြမှာနေရာကွက်ကြားမိုးထွေချုံရွာပါမယ်အမြင့်ဆုံးမူချိန်မှာ32ဒီဂရီစင်တီဂရိတ်60ဒီဂရီဖာရန်ဟိုက်ရှိနိုင်ပါတယ်ရန်ကုန်မြို့နယ်အနီးတဝိုင်းအတွက်ဒီကနေ့ညနေထိမိုးလေဝသအခြေအနေခန့်မှန်းကြပါတယ်နေရာကွက်ကြားမိုးထွေချုံရွာပါမယ်အမြင့်ဆုံးမူချိန်မှာ33ဒီဂရီစင်တီဂရိတ်61ဒီဂရီဖာရန်ဟိုက်ရှိနိုင်ပါတယ်မန္တလေးမြို့နယ်အနီးတဝိုင်းအတွက်ဒီကနေ့ညနေထိမိုးလေဝသအခြေအနေခန့်မှန်းကြပါတယ်နေရာကွက်ကြားမိုးထွေချုံရွာပါမယ်အမြင့်ဆုံးမူချိန်မှာ36ဒီဂရီစင်တီဂရိတ်69ဒီဂရီဖာရန်ဟိုက်ရှိနိုင်ပါတယ်။နောက်နှစ်ရက်အတွက်ခံမှန်းချက်အနည်းငယ်ကတော့မုတ်တုံလေးအာသင်တင်မှာအားကောင်းပါမယ်။အခုတင်ပြခဲ့တာကတော့ဒီကနေ့မနက်9နာရီချိန်ထုတ်ပြန်တဲ့မိုးလေဝသသတင်းများပဲဖြစ်ပါတယ်။ကိုယ်စိတ်နှပြကျန်းမာချမ်းသာကြပါစေရှင်။